ရန်ကုန်မြို့မင်းသားပတ္တနာတရားစင်နဲ့လုပ်ငန်းရှင်ပြန်ပွားရေးဖွဲ့ဆိုကြည်နိုင်73ရက်7လ2005ခုညနေ3နာရီခွဲအချိန်မှာကမ္မဌာနာသရိယာဆရာတော်ဥပုံညာနန္ဒအရှင်တိမြဟောကြားအပ်တော်သစ္စာ4ပါးတရားတော်တရားမျက်စုံရတဲ့သာသနာတော်နှစ်2549ခုနှစ်ကောဇာတက္ကရာ1368ခုနှစ်တသမုလ33ရက်တက္ကရာ2005ခုနိုဝင်ဘာလ13ရက်ရန်ကုန်တိုင်းပဟန်းမြို့နယ်နတ်မောက်လန်းမဂ္ဂဝိပဿနာဖွဲ့ချုပ်ရှိ၌ရှင်ကျင်းပဆဲဖြစ်သောမဂ္ဂဝိပဿနာဆယ်ရက်စခန်းရက်9ရက်မြောက်နေ့ညနေပိုင်းတရားဖြစ်ဟောကြားအပ်တော်ခௌတကနိကေဓမ္မပဒပါဠိထပ်ကမှထုံနှုတ်တန်းစားခြင်းဟောကြားအပ်တော်မုတ်ဆိုးတက်တဲ့သဘင်တဲ့တရေတရားတော်ဒီတရားတော်ကိုမဟောကြားမနာကြမီမှာတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောဗျံဘုရားရှိခိုးနှင့်ရှိခိုးချီမြှောက်ပါမည်။လေးလေးသာသာအာယုံပြုကြပါ။နမောတ္တယတောမိမတောယတဓမ္မောနာ။နမောတ္တယတောမိမတောယတဓမ္မောနာ။နမောတ္တယတောမိမတောယတဓမ္မောနာ။ယတောမိမတောအကျင့်ဒါနပါရမီသီလပါရမီနေကမပါရမီပညာပါရမီဝရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌနာပါရမီမေတ္တာပါရမီဥပေက္ခာပါရမီဒီဟုသောပါရမီ7ပါးပြည့်စုံတဲ့များကျယ်အညီပါရမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတဂောတိတ်တိအစွမ်းကြောင့်ဝါဥစ္စာပစ္စည်းကိုဆွန်ခြင်းသမီးသားကိုဆွန်ခြင်းဇနီးများကိုဆွန်ခြင်းအင်္ဂါကြီးငယ်ကိုဆွန်ခြင်းအသက်ကိုဆွန်ခြင်းတည်းဟုသောဆွန်ခြင်းကြီးငါးပါးကိုဆွန်ခြင်းတည်းဟုသောတဘောတိတ်တိအစွမ်းကြောင့်ဝါတရဝါပေါင်းယူကျိုးငါဖြစ်ကျင်တော်မူခြင်းဆွေမျိုးပေါင်းယူကျိုးငါဖြစ်ကျင်တော်မူခြင်းဖျားရှိကျိုးငါဖြစ်ကျင်တော်မူခြင်းတည်းဟုသောစရိယာသုံးပါးကိုဖြစ်ကျင်တော်မူခဲ့သောတဘောတိတ်တိအစွမ်းကြောင့်ဝါဒီဝါပုဒ္ဓမံကိလေသာမံခန္ဓာမံမိစုမံပြိသင်္ခါရမံတည်းဟုသောမံငါးပါးကိုအောင်မြင်တော်မူခဲ့သောတဘောတိတ်တိအစွမ်းကြောင့်ဝါသုံးမဝိဇ္ဇာပုရိအာနိဝိမာအိစေဒိဋ္ဌေလိညာစစ်ပါဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတဂောတိတ်တိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရသရိယာကိုခန္ဓာရဏံပင်မကြီးစွာ6နှစ်ကြာကျင့်စွမ်းတော်မူခဲ့သောတဂောတိတ်တိအစွမ်းကြောင့်ယတဗုဒ္ဓတာတဂုရှင်တိတ်တိရှင်အကျင့်သစ္စာလေးပါးတရားသိမြင်တရားရှင်ကိုရောမြတ်ကြီးသန္တန်တော်၌သမောအဝိဇ္ဇာလည်းအယုမူလရှိသောသာငါယကိတ္တရာတိဟုသောအမိုက်မှောင်သည်နမကြံမကျင့်ပြည့်ခြင်းမလားပြည့်စည်ရသဖြင့်အလင်းမြပင်ရှိတော်မူတော့၏တတဗုဒ္ဓတာတဘုရှင်တိတ်တိရှင်အဝိဇ္ဇာလည်းအယုမူလရှိသောသာငါယကိတ္တရာတိဟုသောအမိုက်မှောင်ခြင်းစဉ်ထိုသစ္စာလေးပါးတရားသိမြင်ဘုရားရှင်ကိုယ်တော်မြတ်ကြီးအားမေသူတော်သူမြတ်လူနိနတ်တို့ကျေနပ်ရန်မျောဘုရားတပည့်တော်သည်နမောမင်္ဂလာဇနလဝုသနာရှိစွာခေါ်ယောပူဇာမြတ်တို့ကိုယ်ရှိုး၍ရှိခိုးခြင်းသည်အထုနိညာမစဲအမြဲမကွမ်းမစွာမသွေဖြစ်ပါ၏။အိမီနာဗုဒ္ဓတနာမီနာဤသို့ဘုရားရှင်အရှိခိုးကြောင်းဖြစ်သောပဏာမကုသိုလ်စေရနာကြောင့်မေမအောင်လေးကိုအောင်ကြည်တည်၍အောင်မြင်ရမြောဘုရားတပည့်တော်၏။ဘောဓမ္မကံမအောင်လေးကိုအောင်ကြည်တည်၍အောင်မြင်ရမြောသင်္ဒရာရှင်တရားနာပိဋကပေါင်းတော်ကောင်းတို့ဤယတိစီတတော်အကျေအကျဉ်လူစီရတောင်းနာသည့်ကောင်းကျိုးချမ်းသာပြည့်စုံမြင်လာတွေ့သည်ယတိဇာတယံချင်းချင်းလူစီရတောင်းနာသည့်အတိုင်းသမိတ်ဇတုသင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမှောက်လျံကြီးအမြောက်ချီရအောင်ပြည့်ပြည့်စုံပါစေတတိဘုရားရှင်ကိုရောင်မြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်ဘုရားရှင်သာမပွင့်ထွန်းခဲ့ဘူးဆိုရင်လည်းပဲတဲ့
မိမိတို့မှာအပြစ်တွေအမတန်ကြီးစွာနဲ့သံသရာတွေမှာတဲ့ဒုက္ခပြီးဒုက္ခရရနေမယ်။တရားရှင်တွင်ထွန်းလာတဲ့အတွက်ကြောင့်လည်းပဲကျေးဇူးကြီးလာတဲ့အသည့်တွေကိုကောင်းစွာမရဘူးလားရလား။မိမိတို့မှာအခုလိုခန္ဓာတွေရထားတဲ့နေရာမှာဒီဘောဓိယာကြီးပုဂ္ဂိုလ်တ attva စိတ်သုံးနေတဲ့ယုံဉာဏ်ဓမ္မပဲရှိတယ်ဆိုတာလဲဘာပွင့်မှသိမှာဒါကကုသိုလ်ဒီကုသိုလ်ကဒီလိုအကျိုးပေးတယ်ဒါကအကုသိုလ်ဒီအကုသိုလ်ကဒီလိုအကျိုးပေးတယ်ဆိုတာကိုလဲဘာတူပွင့်မှသိအရာရှင်တော်မပွင့်ပေါ်တော်သူတော်အများစိတ်ကောင်းထားလဲဤကကုသိုလ်အကုသိုလ်နှင့်ထိုထိုပုံဘဝမတိယညာလအဖြစ်တွေအရာရှင်သာမပွင့်ထွန်းလာဘူးဆိုရင်ဟောဒီလူဘုံလူဘဝဆိုတာလေပူနာတိဒုက္ခတွေပဲကွာနတ်ကြီးလက်ခံတာဘလောက်ပဲကောင်းနေပြောပြောခန္ဓာဟာပူနာတိဒုက္ခတွေပဲလို့မသိတဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့တဲ့ဘဝကြီးလေဖို့ပြဿနာဆိုရင်မကောင်းတဲ့အာကုဒ္ဒူတွေနဲ့လည်းဖြည့်ဆင်းတာပဲနော်အကုသိုလ်တရားတွေကြောင့်အဖြစ်ကြီးကကြီးကျယ်တဲ့အတွက်အပေလေးပါးကတက်ဖွဲ့မရှိတော့အောင်ကိုလည်းမရရဘူးလားတရားတာမပွင့်ခဲ့ရင်တော့အကုသိုလ်တရားကိုသာလုပ်မယ်ဆိုရင်အကုသိုလ်ရဲ့အဖြစ်ကြီးကိုဒီလိုခံရမယ်လို့လည်းနားလည်မှာမဟုတ်ဘူးကုသိုလ်တွေလုပ်ရင်ကုသိုလ်ရဲ့အကျိုးပေးဒီလိုရှိတယ်ဆိုတာလည်းမသိနိုင်ဘူးအဲလိုမသိတဲ့အတွက်ကြောင့်မလို့လည်းပဲတဲ့အဖြစ်ကြီးကအလွန်ကြီးတာဟာဖယားမပွင့်ခဲ့ရင်ပေါ့နော်အခုဖယားရှင်ပွင့်တဲ့အတွက်ကြောင့်မလို့ဖယားရှင်တော်ပြေချောင်းပေါ်တော်ဟောဖို့ညွန်မြဟောဖို့ညွန်ပြမြတ်ဓမ္မကြောင်းဤကားကုသိုလ်အကုသိုလ်နှင့်ထိုထိုဘုံဘဝတိကြရာညာလကျေးဇူးတွင်ဖယားရှင်ပြွင့်လာတဲ့အတွက်အကုသိုလ်ရဲ့အပြစ်ဟာဤငရေသရိစံစိတ်တာအတူတကယ်မှာကောင်းစွာခံရမယ်လို့သူရဲ့ပြုတဲ့အကုသိုလ်နဲ့ရရှိတဲ့အပြစ်တွေကိုလည်းအကြောင်းအကျိုးတွဲမဟုတ်လားကုသိုလ်တာလုပ်မယ်ဆိုရင်လည်းကုသိုလ်ရဲ့အကျိုးပေးတွေဟာလူဘဝဒုက္ခတိနတ်ဘဝဒုက္ခတိဇမဘဝဒုက္ခတိဒီဒုက္ခတွေမှာလက်လက်ပြီးဆံရမယ်လို့ကောကုသိုလ်ရဲ့အကြောင်းရဲ့တဲ့ရရှိမဲ့အကျိုးတွေကိုတွဲမဟုတ်လားဒါတွေမကသေးပါဘူးတဲ့ဟောဒီအကုသိုလ်လုပ်တဲ့တဲ့အတွက်ကြောင့်မလို့ရရှိလာတဲ့တစ္ဆုတ်တံဘဝခန္ဓာတွေဟာငရေတိစ္ဆံတိတ်တာသူကလို့စမ်းပုတ်ဆွဲပင်နဲ့ခန္ဓာ၅ပါးဒုက္ခသစ္စာလို့ပေါ့သိခွင့်မရဘူးလားလူဘဝလူချမ်းသာနတ်ဘဝနတ်ချမ်းသာဓမ္မဘဝဓမ္မချမ်းသာလို့ဘယ်တော့ပြောပြောပါတဲ့အဲ့ဒီချမ်းသာတွေဟာစမ်းပုတ်တွေပါရလာတာကတဘာတကလားခန္ဓာ၅ပါးလားသာသစ္စာတို့အဲ့လိုသိတဲ့အတွက်ကြောင့်လို့အပယ်လေးပါလွတ်အောင်လည်းပဲစိုးစားလို့မရဘူးလားဒုက္ခိဘုံမှာစဉ်းကျင်နေဆိုရင်လည်းပဲတဲ့ကျေစုများတဲ့အလုပ်တွေကိုလုပ်လို့မရဘူးလားဒုက္ခတွေကလွတ်ချင်ပါလေဆိုရင်လည်းလွတ်ကြောင်းလို့ကိုလွတ်လို့မရဘူးလားဒါဖေရားပွင့်လို့ကျေးဇူးတွေရှိတာနော်ဖေရားကမပွင့်ရင်သိခွင့်ရပါမလားကျေယနေ့ပရောဇင်များကတဲ့ပရမတ္ထတရား၄ပါးရှိလားရှိလားပရမတ္ထတရား၄ပါးကဘာလဲမိမယ်ဆိုရင်စေစေတသိက်ယောနိဗ္ဗာန်ပြန်ပြောပါဦးအဲ့ဒီပရိသတ်တို့ကဇဝိုင်းရဲ့မှာရှိနေတဲ့အကြောင်းအကျိုးတွေနဲ့လက်ပတ်နေတဲ့တရားတွေကိုယနေ့ပုဂ္ဂိုလ်တော်ကစိတ်သုံးပြီးတော့ဓမ္မအမြင်လေးနဲ့ရှေ့ပိုင်းကနေပြီးတော့ပရမတ္ထတရားကိုတဲ့ခေါ်ထုတ်ပါမယ်။မိမိတို့ရရှိကြတဲ့သစ္စာပန်နှစ်အခွက်ချင်းမှာ32ဖုံတရားဝါတွေဟာအာကုသိုလ်ရဲ့အဖြစ်အပျက်တွေခံရရကုသိုလ်ရဲ့အဖြစ်အပျက်တွေကုသိုလ်ရဲ့အကျိုးတွေကိုဆံရရနဲ့ခံဆံရတဲ့ဘဝတည်ခန္ဓာ၅ပါးရမှသာဘူးလား။ပြောကြည့်ပါဦး။ဒီရထားတဲ့တရားတွေဒီအတိတ်အကြောင်းကိုပြန်ပြောင်းကြည့်တော့တဲ့တဘာတခြားလားအဝိဇ္ဇာသင်္ခါရလားအတိတ်ကအဝိဇ္ဇာသင်္ခါရကိုတဲ့ကြိုးစားခဲ့တဲ့အတွက်ဟောဒီပြစ္ဆုတ်သံမှာ32ခုတရားဝါရီရဲ့လို့စိုင်းပုတ်တွေဘလောက်ပဲဆွဲဆွဲရထားတဲ့ခန္ဓာ၅ပါးဟာဝိညာဉ်နဲ့သဏ္ဍာန်ဖတ်တာဝေဒနာလို့သိခွင့်မရဘူးလားဒီခန္ဓာ၅ပါးဒုက္ခကြီးကိုတဲ့ယုံနာအပေါင်းစုပေါ်မှာ
要讲明嘛，不过这个话路，前一点那个叫么路，地方嘛，甭管的，顾看他，顾也打得没，地方嘛，看到的在哪个，去看他呗，不把咱感受的这样的一个，他们就糟了。哎，路就糟的对的，那个咱们也记得着，咱的是他们那个没保养好了。他讲起了，他这些接受本也，他那个也生不完，累多的呢。哎，你累多的这样的一个嘛的，只有呢，帮助不了，彻底都免费。他要家长明嘛，长阿达长阿达米路，要你家的，你不顾各的话说的，谁懂的？他们那个最难不个，巴拉玛达的亚伯嘛，你呀嘛，巴拉玛达的亚里个巴西的，谁谁的谁有那个？你说不顾各的话，谁懂的？他们那个谁问个？第一说的，阿维达说的这亚的摩哈，阿维达个巴的亚，林卡拉说的这亚个谁的呐？天下大事的第二个，一山不山喏，啊为啥个？摩哈，天下大个谁人呐？第一位娘个，不话嘛，五种啥东西的，不离单的谁？下面谁管喏？为娘个啥的？啊为啥个？天下大个，为娘个，他的娘个谁的辈？他娘个？有个有大拉也能按马个也是南南的呀过岁数的超八多的呀没有啦咱们也是也拿也那康也那呀也顾也第二组的就天马包好比呢咱们大拉那么把的也是南南的呀顾俺没有个八路谁个的谁他家的谁的对他家的为了那个谁的谁他咋咋的为了那个的一百马蹄在哪在哪住的老爸在哪住的不把人住的老爸不把人住的阿里干嘛不把他谁的哪干嘛不把他给提起过去呢不过是空满包他的话呢没包要加密码呢没包那也是想对他这个呢没包的咋地咋地走了他他唱了看了阿爸了他看了阿爸不叫他的咋地的看了阿爸走的呀文言里谁文言说的谁那个谁的谁有个他来那么把人那地那个来不吧谁个他咋的为了那个咋的没人走的那里呗看了阿爸不必看了阿爸对了大家看到阿爸古的告诉他的呢你说你们就为人呢又干了他的为人阿祖的提的压力啊为啥先看他也干了五百人干嘛不完提的压力不提的这干嘛啊为啥说他那边的摩哈谁的呗先看他说他那边谁的那谁的呗啊你那个那边谁的呗那个呢他家的为人阿的在哪个呢谁的对的不把人家的谁的对的他的干嘛不把的他们也谁的对的东西好不好好谁的对的苦压倒的他讲的没有的为什么讲的为什么讲的他的再来的嘛谁讲的他们为什么讲的谁再来那个的谁谁更压倒的谁也谁的对也没有的再来那嘛把人也是那个苦的有大家的有大家有呀谁谁的谁有有来吧他说东北话来多的你要不记得给他们他那东北马的来天的老来不顾得往报爸爸们啦这不顾得的话在东北的安宁那个亚家的不都贵吗接触极端来的什么是没事的呢咱们不能把他这样的话的嘛啊外界不管你抓你的的谁谁的谁有没办法了没办法了那个人嘛谁谁的都有的就从你的咱们说的就从嘛那个那个人说的不能把我路见人的你不能把谁谁的都有过没地方都没有过谁也了咱们不能把那个人我路见人的不然嘛，确实谁谁的谁有也的包谷对呀？你的包谷没地的呢，包谷在这玩的嘛呗？
တလောက်တိတော့ရင်ပုဂ္ဂိုလ်တရားစိတ်သုံးတဲ့အမြင်လေးတည်းတဲ့သက်ကာယဒိဋ္ဌိကိုသင်ကျဲသွားတဲ့ဘောမရှိဘူးလားမရှိပါဘူးဒီလိုတရားတစ်ချက်လုံးကပုဂ္ဂိုလ်တရားလုပ်ခဲ့တာနော်ဆရာကမပွင့်ရဘူးဆိုရင်လည်းပုဂ္ဂိုလ်တရားစိတ်သုံးနေရင်ဘာတော့မှမရဘူးဒိဋ္ဌိလေးတည်းကြီးကလည်းအပေလေးပါးကြီးပဲဆွဲချနေမှာဒါကြောင့်မလို့တဲ့မြားလားအပြစ်တွေလို့ပြောထားတာဆရာမပွင့်ရင်အပြစ်တွေငားတယ်ဆရာပွင့်ရတဲ့အဲ့မြားပြလာတဲ့ကျေးဇူးတွေရမသွားဘူးလားအပေလေးပါလွတ်အောင်လို့ဒီကိုကယ်လို့ရရင်တော့သုတိပုံဒီမှာတဲ့ကုလူစံစားခြင်းနဲ့ဆိုရင်လည်းတဲ့ကိုကစံစားရတဲ့အကြောင်းတရားတွေကိုလုပ်လို့မရဘူးလားဒါနာကုသိုလ်တွေသီလကုသိုလ်တွေသမထကုသိုလ်တွေလို့သူ့ရဲ့အကျိုးကတော့ဆံရမှာပဲသို့တော်လည်းပဲတဲ့ကိုနာတိခန္ဓာပါတစ္စာဟောပုဂ္ဂိုလ်တတ္တဝါရှိတာလားခန္ဓာတဘောလားပရမတ်ခန္ဓာ၄ပါးမှာယနေ့တော်ရှင်များကနိဗ္ဗာန်ဆိုတဲ့ပရမတ်ကိုလူခြင်းနဲ့နိဗ္ဗာန်ဆိုတဲ့ ਪਰ မတ်ကိုလိုချင်ပါတယ်ဆိုရင်တဲ့ဟောဒီရှိကပြထားတဲ့ ਪਰ မတ်၃မျိုးကိုမသိဘဲနဲ့မရဘူး။ဒါတွေတော့စိတ်စေတသိက်ရုပ်။ဒါမြင်ရင်တဲ့ဟောဒီရုပ်ဆိုတာလေရှုကံ။ရုပ်ဆိုတာအရှုကံ။စိတ်စေတသိက်ကလည်းအရှုကံ။အရှုကံကယုံနဲ့နာစိတ်ကလည်းနံစေတသိက်ကလည်းနံစိတ်ကလည်းစေတသိက်ကလည်းရုပ်ကတော့ရုပ်ဒါနဲ့ပါလေ။ဒါနဲ့အရှုကံဒီရုပ်နဲ့နံဒါနဲ့ပါရုပ်နဲ့နံအရှုဉာဏ်ကလည်းနံအရှုဉာဏ်ကလည်းဒါမြင်ရင်အရှုကံဘက်ကရုပ်နဲ့ရှိတယ်လို့အရှုဉာဏ်ဘက်ကလည်းအနံရှိတယ်ဒီလိုကဟောဒီစိတ်ဆိုတဲ့တရားလေးမှာစတိတရားတွေကရှင်းရတာ။ဒါမြင်စိတ်စတိဆိုတဲ့နန္ဒမလေးကလည်းအရှုခံ၊ရုပ်ကလည်းအရှုခံ။ဟောဒီစိတ်မှာတဲ့ဒီရုပ်ဒီနာလေးအပေါ်မှာအမြင်ဉာဏ်ကိမ့်ဖို့စိတ်ကိုတန်တာရှင်းမ်းမှာ။စိတ်ကိုဗာနဲ့တန်တာရှင်းရမလဲမေးရင်တတိဝရိယပညာပြောလိုက်ပါ။တတိဝရိယပညာနဲ့တဲ့မိမိစိတ်ကိုတန်တာရှင်းလိုက်မယ်ဆိုရင်ရုပ်တရားပေါ်တိုင်းပေါ်တိုင်းသတိရှိတော့သိတယ်။ဝရိယရှိတော့မလွတ်ဘူး။ပညာရှိတော့သူ့တဘောလေးကဖြစ်ပြည့်။အဲ့ဒီစိတ်ကိုရှင်လာတဲ့စေတသိက်လေးတွေကလည်းဘယ်တရားပဲပေါ်ပေါ်တဲ့အရှိတံဘက်ကပြရင်တခြားလားဖြစ်ပြည့်လား။သတိရှိရင်သိမယ်နော်။ဝရိယရှိရင်မလွတ်ပါဘူး။ပညာရှိရင်တော့ဖြစ်ပြည့်မြင်တယ်။ဒါမြင်ဒီစိတ်မှာစံသာသင်ရမှာကအရှိဉာဏ်ဘက်ကသတိဝရိယပညာဒီတဘောလေးကိုသာကောင်းစွာသိရင်ရဲ့ဖျားရှင်ကဟောပါလေအတိတ်တုန်းကဖြစ်ခဲ့သမျှအာယုန်လေးကိုယနေ့သူတော်ပြညာပြန်ကြည့်မိမိတို့ရဲ့ဖြစ်ပေါ်ခဲ့တဲ့အတိတ်ကအကြောင်းအရာလေးတွေမိမိစက်စက်ကိုပြန်ပြီးကြည့်လိုက်တဲ့အခါမှာမိမိကဖြစ်ခဲ့တဲ့အကြောင်းလေးတွေအဲ့ဒီအကြောင်းလေးတွေကိုပြန်အာယုန်ပြုတ်ပြီးတော့တဲ့မိမိတို့မှာရှင်းလာတော့မရှိဘူးလားစိတ်ကြက်တာတော့မရှိဘူးလားတတိထာနောအတိတ်ဆိုတဲ့အာယုန်ဒီတဲ့လွန်ပြီးခဲ့ပြီချုပ်ပြီးခဲ့ပြီဒါမျိုးဖြစ်ပြီးချုပ်ပြီးခဲ့တဲ့အတိတ်အကြောင်းအရာကိုပြန်ကြောင်းပြီးတော့ရှင်းနေချတယ်စိတ်ကျက်နေကြတယ်ဆိုတာမရှိတဲ့တုံ့ပြန်အရိုက်ခံရတာဘယ်လိုပြောလိုက်လဲကြည့်လေအတိတ်ဆိုတာကမပြီးခဲ့ဘူးလားလွန်ခဲ့ပြီပြီးခဲ့ပြီမရှိတော့ဘူးအဲ့လုံးခဲ့ပြီးပြီးခဲ့ပြီးချုပ်ခဲ့ပြီးမရှိခဲ့တဲ့တရားကိုယနေ့ပြောခြင်းများကပြန်ပြီးပုံခေါ်ပြီးတော့အတိတ်ကိုအာရုံပြုပြီးတော့လွမ်းနေကြ၊ခင်းနေကြ၊ခင်းနေကြ၊တွေ့တာနေကြတာပြီ။အဲ့ဒီမရှိတဲ့တွေ့ရရဲ့ခါကအနာဆုံးနေတယ်။မနာဘူးလား။ဒါနဲ့အတိတ်ကိုပြန်ပြောင်းပြီးတော့လေတွေ့တာတတ်တဲ့တဏှာတွေကိုပေဖို့ကိုဖျားဟောတယ်။ဒါဖျားခြင်းပွင့်လာတဲ့နေရာမှာအတိတ်အကြောင်းကိုပြန်ပြောင်းပြီးတော့လေတဏှာကိုပေဖို့ဟောပြီနော်။အနာဂတ်ဆိုတာကလည်းပဲတဲ့မိမိတို့ကဩလူချမ်းသာကြီးနတ်ချမ်းသာကြီးအာယုံပြုတ်ပြီးတော့ဒီပုံမှန်နဲ့လိုလားတဲ့တောင့်တတဲ့တဏှာလာတယ်နော်အနာဂတ်ကိုမျှော်ပြီးတော့ဘာဖြစ်ခြင်းနဲ့ဘာဖြစ်ခြင်းနဲ့ဩငါသာလို့လားတစ်ခေတ်ကြီးဖြစ်အောင်ပါပဲဘာလို့ကြီးပွားအောင်ပါပဲဖြစ်ပြီလားမေးတော့ရောက်ပြီလားမေးတော့တဲ့နဲ့မဖြစ်သေးမရသေးတဲ့အရာပေါ်မှာလေးပဲတဲ့တောင့်တတဲ့တဏှာကြီးလာကြတယ်ဒါလည်းပဲမရသေးတာမို့လို့တွေ့ကြရှိတာအတိတ်ကြီးကလည်းလုံကြည့်တာမျိုးလို့ပြီးခဲ့ပြီမျိုးလို့တွေ့ကြရှိတယ်။တို့တော့ဒီတဘောတွေကိုဉာဏ်ရောက်အောင်ဆရာမပွင့်ရင်မနာရဘူး။ရှင်းပါရှင်းရလား။
အတိတ်ကပြီးခဲ့ပြီလွန်ခဲ့ပြီချုပ်ခဲ့ပြီဖြစ်တဲ့အရာကိုလေတဲ့သင်နိုင်အောင်လို့မိမိတို့ကသိထားသတိထားရမှာအနာဂတ်ဆိုတာလည်းမရောက်သေးတဲ့အတွက်ဒီပေါ်မှာတွေ့တံမှုတွေပြင်အောင်လို့လည်းသတိထားရမှာဒါကြောင့်စိတ်မှာတတိဝရိယပညာရှင်လိုက်ရင်ဒီတော့မမြင်ဘူးလားဒါအလွန်ရေးကြည့်တယ်နော်ကာလ၃ပါးပေါ်မှာအတိတ်ကာလကိုပြန်ကြည့်ပြီးတော့လည်းမိမိတို့မှာတဲ့တွေ့တာတဲ့ကနာကိုမပြတ်ဖြတ်နိုင်ဘူးအနာဂတ်ကိုအာရုံပြုပြီးလည်းတွေ့လိုက်ကြတာဒါကြောင့်မသိတဲ့အဆုံးတွေလက်ခံတာအနာဆုံးတွေတနည်းပြတိလောက်လက်ခံဆရာပွင့်မှာဒီတရားတွေသိရတာဒါကြောင့်မလို့ဩအတိတ်ကိုလည်းပဲတဲ့အာယုံပြုပြီးတော့တဲ့တွေ့တာမှုတနာတွေကိုပြေပါတဲ့အနာဂတ်ကလည်းမဖြစ်လာသေးတဲ့အတွက်ဒါတွေကိုလည်းတွေ့တာမှုတနာတွေကိုပြေပါအဲ့ဒီသစ္ဆုတ်ပံမှာဖြစ်နေတာကပုဂ္ဂိုလ်တရားလားယုံနာလားအဲ့ဒီယုံနာသမားတွေပေါ်မှာတတိဝရိယပညာတဲ့စိတ်မှစံစားဆင်ပြီးတော့အတိဉာဏ်လေးကိုကြည့်ရင်ကျိုးစားရင်ယောဂီတို့ရဲ့စံတန်မှာတနာတည်နေတယ်ဟုတ်ပါပြီနော်အတိတ်ကိုလည်းပဲတွေ့ရတဲ့နာပေးရမှာအနာဂတ်ကိုလည်းမရောက်သေးတဲ့အတွက်တွေ့ရတဲ့နာပေးရမှာမဖြစ်လာသေးတာကိုသွားတွေ့လဲအပူပဲဖြစ်ခဲ့သေးတာတွေကိုတွေ့နေလဲအပူပဲအဲ့ဒီကိစ္စကံမှာဖြစ်ပေါ်နေတဲ့ရုပ်နာကိုလည်းငါတို့တစ်ပါးယောက်ျားမှာပုံပေါ်တော့လက်စီတွေ့နေရင်လည်းမင်းလာဦးမယ်ဒါနဲ့တဏှာကိုပယ်နိုင်လို့ရေးကပယ်နိုင်မှရမှာမပယ်နိုင်ရင်ရပါမလားပယ်နိုင်ဖို့ရေးကလည်းဟောဒီကိစ္စကံပြနေတဲ့သိစေတဲ့ရုပ်တို့ရဲ့ယုံနံတရားတွေတခြားလားအရှုကလားတတိဝရိယပညာလေးနဲ့စိတ်မှတန်လာရှင်လိုက်ရင်ရုပ်တော်လည်းသိမယ်လုံလောက်လိုက်တော့ဘယ်တရားပြပြမလွတ်ဘူးဉာဏ်လေးနဲ့သိလိုက်တော့ဖြစ်ပြမမြင်ဒါယုံနံကဖြစ်လိုက်ပြက်လိုက်ပြတယ်တတိဝရိယပညာနဲ့တောက်ကြည့်လိုက်တော့ပစ္စုပ္ပန်တဲ့အရှုကံနဲ့အရှုဉာဏ်တဲ့သွားတယ်အဲ့လိုတဲ့သွားတဲ့အတွက်အတိတ်ကနေပြီးတော့ဖြစ်ပေါ်တဲ့တဏှာလေးပယ်ထားတယ်အနာဂတ်ကိုအာရုံပြုခြင်းနဲ့တဏှာလေးပယ်ထားတယ်။သစ္စာပံမှာဆက်မဲ့တဏှာကိုလည်းဖြတ်ထားတယ်။ရှင်းပြီလားမတော်ဘူးလား။မှန်ပါဗျာ။ဒါဆိုရင်အတိတ်ကလည်းပြီးခဲ့ချက်ခဲ့တာမို့လို့မရှိတဲ့တုန်းကရိုက်ခံနေ။အနာဂတ်ကလည်းမရောက်သေးတဲ့အတွက်ဖြစ်မလာသေးတဲ့အတွက်ဒါကိုလည်းတွားပြန်အပေါ်မို့လို့ဒီတဏှာကိုလည်းမိမိကပင်နိုင်ဖို့သစ္စာပံဖြစ်စေယုံနံလေးကိုတတိဝရိယပညာလေးနဲ့တောက်ကြည့်ရင်းနဲ့တဲ့သစ္စာပံတဏှာကိုလည်းဖြတ်ဆန်းပါလေ။ဘသူကဟောတာလဲ။ဖျားဟောတာဒါကြောင့်ကာလ၃ပါးတော်မှာတဏှာပယ်ဖြတ်နိုင်တဲ့အချိန်ယနေ့မိမိတို့ဟောဒီမှာဒီအဝိဇ္ဇာဆိုတဲ့ကိလေသာကိုသင်္ခါရဆိုတဲ့ကမ္မကိုသစ္ဆုတ်ကမ္မရတဲ့ခန္ဓာ၅ပါးကဝိပါဒကိုအတိတ်အကြောင်းအရာကိုဖြတ်လိုက်နိုင်ရင်လည်းပဲကိလေသာကိုကမ္မကိုသိမသိသစ္ဆုတ်ကမ္မတဏှာဥပါဒံကံကိုဖြတ်နိုင်ရင်လည်းကိလေသာကိုကမ္မကိုသိမသိသမီးကိလေသာကိုကမ္မကိုသိရင်ဝိပါဒကိုရအောင်မလားမရပါဘူး။ဟောကာလ၃ပါးမှာယနေ့သစ္စုတ်ပံအတိတ်အနာကတွေ့တဲ့တဲ့တဏှာကိုပယ်ဖြတ်လိုက်နိုင်ရင်တဲ့တဏှာဆိုတဲ့တရားတွေကိုပယ်ဖြတ်နိုင်လို့ဝိသုံးပါးကပြတ်သွားတယ်တဲ့။အနာကမှလည်းပဲမရောက်သေးတော့တဏှာဆိုတာတွေ့ကြအကြောင်းမရှိလို့ဒါလေးကိုမြန်မြန်လိုက်ရင်ပယ်ပြီးသား။အတိတ်ကလည်းပြီးခဲ့ပြီချုပ်ခဲ့ပြီမို့လို့ဒါကိုတွေ့ကြမလို့ဘူးဆိုရင်ပယ်ပြီးသားပဲ။သစ္စုတ်ပံမှာယုံနာဖြစ်ပျက်ကိုမြင်နေရင်လည်းတွေ့တဲ့တဏှာပယ်ပြီးသားပဲ။ကာလသုံးပါးတဏှာပြေမသွားဘူးလားပြေသွားရင်ဝိသုံးပါးသက်မလို့တွေ့ရင်နိဗ္ဗာန်လေပါတယ်တို့လို့ရင်နိဗ္ဗာန်လေဒါကြောင့်မလို့တော်ရှင်များတဲ့ကိုယ့်ရဲ့တန်တန်မှာတကယ်ရှိတဲ့တရားတွေပေါ်မှာဉာဏ်သက်ဝင်ဖို့ဟောဒီခန္ဓာသင်္ခတရဲ့ယုံနာအပေါ်မှာကိလေသာလေးတွေကိုလွတ်နိုင်တဲ့ဉာဏ်လေးကိုသာသိလိုက်ဒီချမ်းတဲ့နိဗ္ဗာန်ရမှာပဲဒါလေးကိုပုံပေါ်သွားအောင်သင်္ခတတွင်ရှုဉာဏ်ဝင်ဒီလင်းအေးမြမှာသင်္ခတတွင်လွတ်စိတ်ဝင်ဒီလင်းအေးမြမှာသင်္ခတတွင်လွတ်စိတ်ဝင်ဒီလင်းအေးမြမှာဒါကဘာပြောသွားတာလဲပြီးတော့သင်္ခတတရားဆိုတာကပြုပြင်လို့ပေါ်လာတဲ့တရားပြုပြင်လို့ပေါ်လာတဲ့တရားကယုံနဲ့နာဘာနဲ့ပါလဲတနည်းပြောရင်စိတ်စေတသိက်ယုတ်ဘာ၄တဲ့တော့စိတ်စေတသိက်ယုတ်ဆိုတဲ့ဒီတရား၃ပါးဒီအချင်းချင်းတော့ယုံနဲ့နာဒီတရားတွေဒီအလိုလိုပေါ်လာလားပြုပြင်လို့ပေါ်လာလား
ယုတ်တရားကလည်းကံစိတ်ဥဒ္ဓဟာရ၄ပါးကမပြုတ်ပြင်ဘူးလားဟုတ်ပါဘူးဟောစိတ်စဉ်းစားနန္ဓမတွေကလည်းအာရုံတော်ရတဲ့တည်းမပေါ်ဘူးလားဟုတ်ပါဘူးအကြောင်းတွေကပြုတ်ပြင်လို့ပေါ်တဲ့ယုတ်နံတရားအဲ့ဒီယုတ်နံတရားကိုသင်္ခတာလို့ခေါ်တယ်ဒီသင်္ခတာမှာလွတ်စိတ်ဝင်ဆိုတာကမိမိရဲ့စိတ်မှာသတိဝရိယပညာဒီစိတ်ရဲ့ရှင်လဲရှင်လိုက်တော့တဲ့ယုံနံအပေါ်မှာတတိသာအောင်မိတယ်လုံလဝရိယစိုက်ပြီးတော့မလွတ်အောင်ကြိုးစားတယ်ဉာဏ်ပညာနဲ့ဖြစ်ပျက်ကိုရှုနိုင်တဲ့အခိုက်ဒါရီလက်နေလဲနေတော့ကြိလေတာလွတ်နေတယ်မလွတ်ဘူးလားတတိဝရိယပညာဒီသုံးပါးလေးနဲ့ကြိုးစားပြီးတော့အစီတရားပရမတ်သဘောတွေကိုဉာဏ်ရောက်တဲ့အတွက်ဖြစ်ပျက်ကိုကောင်းစွာမြင်တဲ့တတိဝရိယပညာမှာစိတ်ကိုကောင်းစွာစံစားကျင်ထားတဲ့အတွက်ဒီဘက်မှာတဏှာဒေါသအဆက်ရှိတဲ့ကိလေသာမှမများလွတ်ကင်းနေလို့လွတ်စိတ်ဝင်နေလို့ပြောလိုက်တာအဲ့ဒီပုဂ္ဂိုလ်ဒီကိလေသာလွတ်သွားတဲ့အတွက်တဏှာထုတ်တော့ဥပါဒံချုပ်ဥပါဒံထုတ်တော့စံထုတ်တော့ဓာတိထုတ်တော့စံမြင်ရင်နဲ့ဒုက္ခတွေသိမ့်သွားတော့ကြီးချမ်းတဲ့သဘောရမရဒါကိုပြောသွားတာသင်္ခတတွင်လွတ်စိတ်ဝင်ကြီးလေပြညာမှာဒီတော့ပရမတ္ထတရားဒီသုံးပါးအပေါ်မှာကောင်းစွာသဘောပေါက်ရင်နိဗ္ဗာန်ပေါ်မှာပဲသဘောမပေါက်ရင်နိဗ္ဗာန်မပေါ်ပါဘူးရှင်းပါရှင်းရဒီတရားတော်ကိုဘုရားရှင်ကိုယ်တော်မြတ်ကြီးဘယ်ပြည်ကလဘယ်လောကမှာတရင်သုံးတော်မူစဉ်ခါမှာဘယ်ပုဂ္ဂိုလ်တွေကိုအကြောင်းပြုပြီးဟောကြားတာလဲဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကဓာတ်ကြုံမြို့မှာတရင်သုံးရဲ့အခါမှာအဲ့ဒီဓာတ်ကြုံမြို့ကိုတဲ့တနေ့တော့အခါမှာတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေကိုတဲ့6လတစ်ကြိမ်6လတစ်ကြိမ်လာလာပြီးတော့ချော်ပြရတဲ့ဂျွန်ပါအဖွဲ့ရှိတယ်။အဲဒီဂျွန်ပါအဖွဲ့ကလာချော်ပြတဲ့အခါမှာအဲဒီမှာရှိနေတဲ့တဖေးသားဖြစ်တဲ့ဥက္ကသီနာကလည်းသွားတရားလာသွားပြီးတော့ရှိတာပေါ့။အဲလိုရှိတဲ့အခါမှာတိုင်းထိတ်ရှားပေါ်မှာဂျွန်ပါပြနေတဲ့ဂျွန်ပါမယ်လေးကိုသွားပြီးတော့သဘောကျတယ်သူမြင်လိုက်တာကတဲ့အစင်မျက်စိဒီမှာမြင်သိပေါ်နေတာစိတ်စေတသိက်တွေပြနေတာနော်ပရမတ္ထတရားပြတာကိုသူသိလားမသိဘူးအဲ့ဒီမသိတဲ့အတွက်သူသဘောကျနေတယ်ဒါမျိုးရှင်းနေခြင်းနဲ့သူဒီပိဋကတ်ကမဆက်ဘူးလားအဲ့ဒီကနေပြန်လာပြီးတော့အိရာတဲ့ဘုံဘုံလဲတော့တာပြီဒီကတိဓမ္မလေးကိုတပင်ဓမ္မလေးကိုမှသူမရရင်နဲ့ပြရတော့မယ်လေဒါနဲ့သူတည်တဲ့အစိတ်အကြောင်းကိုပြန်ပြောင်းပြီးတော့တဲ့အဲ့ဒီပုံမှာအာယုန်တွေပြူပြီးတော့ဖြစ်ချင်တိုင်းဖြစ်နေတဲ့တဏှာရာဂတရားတွေတိုးပွားနေတာဒီမရှိတဲ့တုန်းကရိုက်ခံနေရတာကိုကြည့်လို့ပြန်လာတာနော်မပြီးခဲ့ဘူးလားမချက်ခဲ့ဘူးလားသပြီးခဲ့ချက်ခဲ့တဲ့တရားကလုံပြီးခဲ့ပြီအဲ့ဒီလုံပြီးခဲ့တဲ့တရားကိုပြန်ပြီးစီစံတဲ့သူ့မှာအာယုန်တွေပြူပြီးတော့မြန်ဆွဲလန်းနေလိုက်တာအဲ့ဒီဆွဲလန်းနေတဲ့အတွေ့အကြုံတွေကတဏှာပေါင်းခြင်းနဲ့တွေ့ကြမလို့သိရတဲ့ဘုံဘုံလေးပြီကဲမိဘတွေကမရရင်နဲ့သူဘလို့မှမဖြစ်ဘူးတဲ့ရအောင်တောင်းပေးမကုစားဘူးလားကံနေရောက်နေတာအတိတ်ကနေပြီးပြီးခဲ့တဲ့အရာပေါ်မှာဒီမရှိတော့ဘူးချုပ်ခဲ့ပြီးပြီးခဲ့ပြီးဘာကွဲပြလို့လဲအမှန်ဆိုရင်ပြီးခဲ့ချုပ်ခဲ့တဲ့အတိတ်ကြောင့်ကိုအခုကြည့်သူ့မှာတဲ့မင်းနဲ့ကံနဲ့ဖြစ်နေဘူးလားအေးအဲ့ဒီကြတော့မိဘတွေကဩသပင်တယ်ဆိုတာအညံ့သားလေ။ဘာဖြစ်လို့ဉာဏ်ဒီသားလေးကလောက်တွင်နေရတာလဲ။ဟိုတုန်းကသပင်တယ်ဆိုရင်နဲ့ဖက်ဖက်စားလို့ခေါ်တာ။အလုံးကိုရုပ်လို့ပြောတာနော်။သမင်းတော်သူမစားဘူးတဲ့။သပင်တယ်ကိုနော်။အဲ့တော့အဲ့ဒီသပင်တယ်တွေဒီတဲ့သူတို့မှာကအလုံးကိုအပြစ်ကြီးလို့လဲတယ်။သူတို့ကဒီအကုသူတွေကြောင့်လည်းအတူမစားကြတာ။နောက်တော့ပေါ်လာမှာပေါ့လေ။ဘလို့မှတမ်းရတော့တူတူပြောတော့ပေးစားလိုက်ရတယ်ပေါ့ပေးစားလိုက်ရတော့အဲ့ဒီပင်နနာကိုတပောက်ပါသွားပြီအဲ့ဒီပါသွားတဲ့အချိန်ကျတော့တဲ့သူ့မှာကဘာမှမလုပ်တတ်တော့လဲဆောင်လားကားလေးလေးဆွဲတာဒီပြောလိုက်ပေါ့အောက်ကကသူကတိပြီးတော့ပြောနေတာကိုသမိန်တို့ကဝင်ထမ်းခဲ့ရတာအဲ့တော့အဲ့ဒီအလုပ်တွေကိုလုပ်ရတယ်ပေါ့အဲ့လိုလုပ်ရတဲ့အခါကျဟိုကတောင်းမြောင်းပြောတော့ခံနိုင်လားအတန်ကရုပ်တရားတမိသူ့ကိုတဲ့တောင်းမြောင်းပြီးပြောနေတဲ့အတန်လေးနေရာမကြဘူးလားအဲ့ဒီအတန်လေးဒီပေါ်ပြီးတော့ပြ
ဖြစ်ပြီးတော့ရှုပ်ပစ္စသံမှာပြည့်နေတဲ့အတန်လေးဒီရုပ်တရားဖြစ်ပြီးတော့ပြည့်နေတာကိုသတိဝိရိယပညာဥက္ကဋ္ဌိနာမရှိဘူးလေမရှိတဲ့အတွက်ပစ္စသံပေါ်တဲ့ရုပ်နာပေါ်မှာတဏှာမလာဘူးလားပစ္စသံမှာဖြစ်ပေါ်တဲ့ရုပ်နာကိုသူ့မှာတဏှာဖြစ်နေတယ်အတိတ်ကဖြစ်ခဲ့တဲ့ကဏ္ဍကြောင့်လည်းကောက်ကောက်ပေါင်းလိုက်သွားရပြီမှန်လားမှန်ရလားအဲ့ဒီကနေပြီးတော့ဒီတိုင်းငါနေရင်တော့ခက်ပြီအဲ့ဒီအတတ်တရားကိုငါရအောင်သင်ပြီးတော့သိချက်တော့ငါလုပ်မယ်ဆိုတော့တခြားလားမာနလားအနေခံရတဲ့ဘဝကြာတော့ထောင်သွားလာတဲ့မာနကြီးတက်လာပြီအဲ့ဒီမာနကြောင့်ယောက်မမှသွားပြီးတော့သူကပညာသင်တာဒါမို့ဒီပညာလေးကိုသူသင်တော့အလွယ်နဲ့တက်သွားပြီအဲ့ဒီလိုတက်သွားတဲ့အတတ်ပညာကြီးတဲ့ပါရမီကြောင့်လားအာဟုတုကြောင့်လားမတက်သွားဘူးလားအဲ့ဒီတက်ပညာတက်သွားတာဒီပါရမီကြောင့်လားအာဟုတုကြောင့်ဘာကြောင့်လို့ဟောနှစ်ခါလောက်တက်ပြီးတော့သုံးခါလောက်လည်းမရောက်တော့ပါရမီဖြစ်သွားတာလေအာဟုတုကြောင့်ဘာကြောင့်လို့သူ့မာနအာဟုတုကြောင့်သူ့မခံနိုင်ဘူးလေမခံနိုင်လို့မသိဘူးလားသင်တော့တက်သွားတယ်ဒါပါရမီကြောင့်ပါရမီဆိုတာမြင့်မြတ်တဲ့သူတွေရဲ့အလုံးပါရမီဆိုတာကမြင့်မြတ်တဲ့သူတွေအလုံးဆိုတော့ဒီတပင်တယ်အလုပ်ကိုဖယ်လုပ်ပါမလဲ။အခုသူအာဟုတုကြောင့်တက်သွားတာ။အဲ့တော့အာဟုတုကြောင့်တက်သွားပြီးတော့အဲ့ဒီအပေါ်မှာပြန်ကြည့်နော်။သူဒီကခြေတဲ့ဘဝမှာသာမန်ဥက္ကဋ္ဌိနာရှိနော်။အရာရှင်ကိုယ်တော်မြတ်ကြီးနဲ့မတွေ့ခြင်းမှာသစ္ဆုတ်ပံမာလည်းပဲယုံနာပေါ်တနာလာတယ်။အတိတ်မှာလည်းပဲအာယုန်ဖြစ်ပြီးတနာလာတယ်။အနာကမှလည်းပဲအာယုန်ကြည့်ပြီးတော့တဏှာလာတယ်။ကာလ၃ပါးလုံးကိုအလွတ်ပေးလား။ယနေ့တော်ရှင်များကအလွတ်ပေးလား။တူတူပဲပေါ့နော်။ကာလ၃ပါးလုံးအလွတ်မပေးလား။အခုအတိတ်ကလည်းပြီးခဲ့ချုပ်ခဲ့တာမျိုးလို့သဘောပေါက်နေပြီနော်။အနာကကလည်းမရောက်သေးတဲ့အတွက်ဘာမှတွေ့ကြဖို့အကြောင်းမရှိဘူး။အဲ့ဒီပိဿုပံရုပ်နာကလည်းပဲငါးကောင်တူကောင်ပုဂ္ဂိုလ်တော်ကမဟုတ်ခဲ့တဲ့ခင်းရကိုမရှိဘူး။အဲ့ဒါလေးကိုဖျားပွင့်မှကျေးဇူးကြီးစွာနဲ့သိရတာ။မှန်ကောမှန်ရဲ့လား။အခုကျေးဇူးချင်းမဟုတ်ဆရာတော်ပြားကြီးကလည်းဖျားရဲ့အလိုတော်ကြခန္ဓာဉာဏ်ဆိုင်ပြီးတော့ကိုယ်တိုင်ကိုကြဓာတ်တော်များကြသည့်တန်အောင်သက်တည်ပြမှာသင်ရှားစွာကျန်ခဲ့ပြီးတော့ဒီပရိသတ်လုံးကဆက်ရမှာခန္ဓာဉာဏ်ဆိုင်တဲ့အသိတွေကိုပိုင်ပိုင်နိုင်သိအောင်ဆိုပြီးတော့အမျိုးမျိုးနားလည်လို့အောင်ဟောတာလို့တော်တော်ရှင်များမှာဟောဒီသဘိုင်းကိုမကြည်နေဘူးလား။ကြည်နေတာ။ပိုင်ပိုင်နိုင်ကိုမတိလားကြည်နေတာ။သိနေတယ်ဒါကြောင့်မလို့အတိတ်ကိုလည်းပဲအလွတ်မပေးဘူးအနာဂတ်ကိုလည်းပဲအလွတ်မပေးဘူးသစ္စာပံကြတော့လည်းပဲအမြဲတမ်းဆက်ကြည်တာပေါ့နော်ကြည်တာလားပြိတ္တဘုရားကြည်နေတာပေါ့နော်ဒါတော့လက်နေရတာကိုပြိတ္တဘုရားကဒါလဲတဲ့တရားပေါ့နော်ဖြတ်တဲ့တရားကနောက်မှလုံးပါအဲ့တော့ဖြတ်ကျင်ပါတယ်ဆိုသတိဝိရိယပညာလေးစိတ်မှတန်စားစင်ပါအဲ့လိုဆိုရင်မလွတ်နိုင်ဘူးလားကဲတူတူပြောလိုက်တော့တဲ့သူတို့တွေဒီနောက်တစ်ချိန်မှာရာဇုံမှာလာပြီးတော့ပြန်ပြီးတော့ကပွဲမှာတက်ခံရတယ်အဲ့တော့ဒီတပင်တယ်ဆိုတဲ့အလုတ်ဟာဘလောက်တောင်အဖြစ်ကြီးတယ်ဆိုတာကိုဖယားရှင်ကုရောမြတ်ကြီးကသာလပုဒ္ဒဇတ်မှာလည်းပဲပြောထားပြီးသားသာလပုဒ္ဒဇတ်ဆရာကြီးလို့ဆိုတာသူတို့ခေတ်တုန်းကထိတ်တန်းနာမည်ကြီးတဲ့ပုဂ္ဂိုလ်ကြီးတွေအဲ့ဒီနာမည်ကြီးတဲ့ပုဂ္ဂိုလ်ကြီးတွေကလာတဲ့ကိုရောက်တဲ့အခါဘုရားထံသွားအားတဲ့အချိန်လေးသွားဖူတာကိုသူတိတ္တနာကြီးကလည်းပဲတဲ့ဘုရားနဲ့တွေ့မိကျင်တော့ဘုရားကိုမေးတယ်အရှင်ဘုရားတဲ့တပည့်တော်တို့ရဲ့စိတ်ဆရာဆရာကြီးတွေကပြောတယ်တပည့်နဲ့ဆိုတာကသူတစ်ပါးတွေကိုဖြေပြောတာဖြစ်တဲ့အတွက်ဟုတ်တာလဲပါတယ်ဘုရားမဟုတ်တာလဲပါတယ်ဘုရားအဲ့လိုမျိုးတဲ့ရှင်ယူအောင်ဖြောပြရတဲ့အတွက်ကြောင့်မလို့စိတ်ဆရာဆရာတွေကပြောခဲ့တဲ့နေရာမှာတပည့်တွေသိရင်တဲ့ပါဟာကနတ်ကြီးရောက်တယ်ဆိုတာဟုတ်ပါလားဘုရားမေးတာအဲ့တော့ဘုရားကငါမမေးနဲ့သုံးရင်သုံးတာကိုမတားရဘူးလားဟိုကသိတယ်လို့ကိုမေးနေတယ်ကြတော့မမေးပါနဲ့ပြောတာတော့မှသူမေးနေတော့ဘုရားကမဖြေလို့မရတော့ဖြေရတယ်တပည့်ရဲ့ဆိုတဲ့ပုဂ္ဂိုလ်ကြီးဟာမိမိတို့ချော်ပြတဲ့နေရာမှာသူ့မှာအဖြစ်ကိုကဘလောက်တောင်အပြစ်ကြီးတယ်ဆိုတာကိုသိစေချင်လို့မုတ်ဆိုးတက်တဲ့တော်မီတခွဲ့သပင်တဲ့တရေ
မုတ်ဆိုးတပဲ့တော်မီတကွဲတပင်တဲ့တရဲပြောလိုက်ပါဦးမုတ်ဆိုးတပဲ့လုံးလုတ်တဲ့အာခုတို့ဘလောက်ပဲကြည်ကြည်သူတယောက်တည်းခံရတာသူ့မိသားစုခံရလားသူ့ဆွေမျိုးတွေလိုက်ခံရလားမခံရဘူးတဲ့သူတကယ်လုံးလုတ်တဲ့သူများအကက်တက်တဲ့အာဟုတို့ဒီသူတယောက်နေလဲဆိုင်နေဒါကြောင့်သူတယောက်ကခံရတယ်တောင်းမိတဲ့ဆွရင်လည်းပဲအဲ့ဒီဆွတဲ့မိတဝက်အကွက်ကြီးတွေဘဒဝါမြတ်စွာတည်သွားတယ်ဒါကြောင့်မလို့အဲ့ဒီမိဆွတဲ့ပုဂ္ဂိုလ်အဖြစ်မရှိဘူးလားသူ့မိသားစုမှာအဖြစ်ရှိလားဒါနဲ့တောင်းမိတဲ့ဆွရင်လည်းပဲတဲ့အဲ့ဒီဘဒဝါမြတ်စွာတည်တဲ့အတွက်ဒီပုဂ္ဂိုလ်မှာအဖြစ်ကြီးတယ်ပေါ့ဒါနဲ့မုတ်ဆိုးတစ်သက်လုံးလုတ်တဲ့အာဟုတို့တော်မီတပည့်စီရဲ့ကျုပ်ရဲ့အာခုတို့သဘင်တရက်ကတဲ့အာခုတို့နဲ့ညီတယ်သဘင်တရက်ကတဲ့အာခုတို့နဲ့ညီတယ်သဘင်တရက်ကတဲ့အာခုတို့ဘာကြောင့်ညီတယ်လဲမေးရင်သို့ရာဂဒေါသမောဟတရားကွာချဲ့ကွာအောင်ยากะโจตะมหะเตยาคว้าแท้คว้าอองตินสังสโนอไมจูติลุမျိုးตะนีทะวินทีกาทีเนี่ยมาตริถ่าไล่ป่ะมิมิโดเนี่ยทะวินเดสู่แต่ปกโกดิหาကိုယ်ရေဖြောပြည်တဲ့အခါမှာကိုယ်ကိုယ်ကိုယ်လေးပဲတဲ့သူတပါးကြိုက်အောင်လို့နှစ်သက်ပွဲမပြင်ရဘူးလားပြင်ရတယ်သူတို့မှပြင်ရတယ်ဒါတွေမကသေးဘူးတဲ့အများတကာကြိုက်အောင်ဟန်အမှုရကလည်းအမျိုးမျိုးလုပ်ရတယ်ကိုယ်ကိုယ်ကိုယ်လေးပဲတဲ့လောဘရာဂတရားတွေထူပြောအောင်လို့လိမ့်ချင်ရတယ်အောက်ကရှိတဲ့ပြိတ္တတွေကိုလည်းပဲတဲ့သူလှုပ်ရှားသမျှကိုအောက်ကလည်းပဲလောဘရာဂတရားတွေတဲ့တောင်းချမ်းအောင်သူကတော့မလုပ်ဘူးလားသူလှုပ်သမျှအောက်ကနေပြီးတော့ဖြစ်နေတာနော်ကဲဒေါသဖြစ်အောင်လူချင်းကတယုတ်ဆောင်အဲ့လိုလူချင်းကတယုတ်ဆောင်တဲ့အခါမှာတဲ့ကိုယ်ကနေပြီးကြည့်တဲ့ပုံကိုယ်ဒီဒေါသမရှိဘူးလားဖြစ်တယ်နော်သမီးတွေးဝေတဲ့မောဟကောမပါဘူးလားသူတို့ကိုလိုက်ကြနေပဲလောဘဒေါသမောဟတွေဖြစ်အောင်ကြိုးစားရတယ်။အောက်ကကြည့်တဲ့ပြိဿကလည်းတယောက်တည်းမဟုတ်ဘူးအများကြီး။အဲ့ဒီအများကြီးမှလည်းလောဘဒေါသမောဟတွေကငကိုယ်တွေကရှိပြီးသားများပြီးသား။အဲ့ဒါကိုထက်ထက်ထက်တိုးပွားအောင်လို့သူတို့ကနှိုးဆော်ပေးတယ်။ဒါကြောင့်မလို့တဲ့အဲ့ဒီပုံကိုယ်တွေဒီရာဂဒေါသမောဟတရားတရားကွာထက်ကွာအောင်သင်ဆောင်သောလို့အမိုက်ပြိုသည်လူမျိုးတမီသဘင်ဒီကလူပြည်၌တွင်ပွဲသဘင်သောလူပြည်၌တွင်ကွဲသဘင်သို့အသွင်းယူကတီတူမုတ်သာအသွင်းယူကတီတူမုတ်သာကသမာတိုင်းမချာခံရပဟာဒတိမချာခံရဟာဒတိရာဂဒေါသမောဟတရားကွာထက်ကွာအောင်ပင်ဆောင်သောနုအမိုက်ပြိုသည်လူမျိုးတမီသဘင်ဒီကလူပြည်၌တွင်ပွဲသဘင်သို့အသွင်းယူကတိတုမုတ်သာသသမာတိုင်းမချာခံရသဟာဒတိ
သူတို့တွေကအဲ့လိုကိုယ်လေးပဲရာဂဒေါသမောဟတွေကိုတဲ့တောင်းပြန်ပွားများအောင်ကြိုးစားရတယ်လို့အောက်ကရှိတဲ့ပြိတ္တအလုံးကိုလည်းပဲရာဂဒေါသမောဟတွေကိုပို့ပို့ပြီးများပြအောင်နှိုးစော်ပြီးတော့တဲ့အလုံးကိုသိမ့်ကျုံပြီးတော့အပယ်လေးပါးကိုကျစေတဲ့တတိအာကောင်းမကောင်းဒါကြောင့်မလို့အဲ့ဒီပုဂ္ဂိုလ်ရဲ့တညကတဲ့အဖြစ်ဟာမုတ်ဆိုးတတရလို့တဲ့အာကုတ္တနဲ့ညီနေတယ်တော်မီတကယ်ဆိုတဲ့အကုသိုလ်နဲ့ညီနေတဲ့ဒါကြောင့်ပင်တို့သဘင်တွေသိရင်ပဟာကနတ်ကြီးမဟုတ်ဘူးလေတဲ့ပဟာကငရဲ့ကြမှာငရဲ့ကြမှာဒီထဲမှာမြန်ပါသေးလားကာရာ ड़ी တီဓာ ड़ी မှုတ်ဓာ ड़ी ပါသေးလားပါလေတဲ့ဖြစ်ပေါ့နော်အခုတော့သူကတညာလေးကလိုက်တဲ့အကတရေလေးကလိုက်တဲ့အကကြီးတဲ့ဘလောက်အဖြစ်ကြီးတယ်ဆိုတော့ပေါ်သွားပြီ။ဒါကြောင့်မုတ်ဆိုးတက်တဲ့သဘင်တရေလိုပြလိုက်တာနော်။အခုလေးပဲတဲ့ဒီအဖြစ်ကြီးတွေကိုမသိတဲ့အတွက်ကြောင့်ဥက္ကသေနခမယာမှာသဘင်တွေလုံးလုံးမဖြစ်နေဘူးလား။သူကိုယ်တိုင်ကိုပဲဖြောပြခဲ့တဲ့ရည်တွေမနေတော့ဘူး။အခုဒါပြုံမှလာပြီးအလက်ကျလို့ဖြောပြရတာ။အာပရိသတ်တွေကလည်းပဲတဲ့ဥရောတောင်းရင်းကိုဩဘာပေးလိုက်တာချိန်ရောက်လိုက်တာသဘောမကျဘူးလားကြာ။ဘိသုကံမှာဖြစ်ပေါ်နေတဲ့ရုပ်နာတွေပေါ်မှာချီးမွမ်းတဲ့အတန်တွေဒီတခြားလားရုပ်တရားလားဒုက္ခဒိနာသိတာသိတာပရိဝရိယပညာရှိမှမရှိဘူးသူမှကမောဟဒေါသလောဘတွေပဲပုံမှန်နေတာဒါကြောင့်ချီးမွမ်းလိုက်ချီးမွမ်းလိုက်မှာပြစ္ဆုတ်ကံရုပ်နာကိုသဘောကျတော့တဏှာလားမလားဥပါဒံကံတွေကတိရစ္ဆာန်တွေကဆက်နေတာနော်ပြစ္ဆုတ်ကံတွေဆက်နေတဲ့အတိတ်ကိုပြန်ကြောင်းပြီးတော့ငါပြန်ဟုတ်နေပါလားဟောပြန်ပြောပြန်ပြီသူရဲ့အတိတ်ကလွတ်ခဲ့တယ်လွတ်ခဲ့တယ်တဲ့ပြီးခဲ့တဲ့ကဝဲလေးတွေကိုပြန်ပြောင်းပြီးတော့သူတဘောမကြဘူးလားအတိတ်အာရုံပြန်ပြောင်းပြီးတော့လေတဏှာတွေပေါ်မပေါ်အော်နောက်ကရင်မာတိတက်ကိုစောင်းအောင်ကျူးစားအောင်လေဟောဒီတော့အာရုံကအနာဂတ်ကိုပြန်အာရုံကြည့်ပြန်ပြီအဲ့တော့ကာလ၃ပတ်မှလေတင်တိုင်းလည်းမလဲဘာသူပါလေဥက္ကဒေနာယောဂီတို့မဟုတ်ပါဘူးဥက္ကဒေနာလည်းနေတာအဲ့တော့မှဥက္ကဒေနာတို့အဲ့လိုကနေတဲ့အချိန်ဘုရားရှင်ကိုရောင်မြတ်ကြီးတို့ကလည်းကြွလာတဲ့အခိုင်တဲ့ပြိဿတွေအလုံးရဲ့ခေါင်းကြီးတွေကဘုရားရှင်ကိုရောင်မြတ်ကြီးတို့စီကိုလဲသွားပြီ။အဲ့တော့သူ့မှာသာတဲ့ရှိမပြိဿရှိသေးလား။အဲ့ဒီအချိန်ကမှပဲစိတ်သက်ပြီးကြားနေလို့ဘုရားကတရားဟောလို့မရသေးဘူး။ဒါကြောင့်မို့ရှင်မောကလန်ကိုတဲ့အဲ့ဒီဥက္ကဒေနာကိုဆက်ပြီးဖြောပြဖို့အတွက်တိုက်တွန်းလိုက်ပါဆိုတော့ဥက္ကဒေနာကိုရှင်မောကလန်ကတိုက်တွန်းတဲ့အခါကျတော့မှအော်ရှင်မောကလန်ကြီးကတော့ငါ့ကိုအားပေးတယ်哦သဘောကျသွားတာသဘောမကျသွားဘူးလားရှင်မောကလန်ကြီးကိုယ်တိုင်ကအားပြီးတယ်ဆိုသူသဘောကျသွားတာအဲ့တော့ပို့ပြီးတော့သူသောသတ္တမန်နဲ့ကြိုးစားပြီးတော့ကနေတာတခြားလားကနာလေလားပရိသတ်ကဆက်နေတာအဲ့ဒီအချိန်ကမှတန်ထိတ်မှလည်းရက်လိုက်တော့ဘုရားရှင်ကိုရောင်မြတ်ကြီးကသူ့ကိုတရားဟောတာဘာသူ့ဟောမှာလို့ဥက္ကသေနကိုဟောမှာတဲ့ဘယ်လိုဟောလိုက်လဲဆိုတော့သောအတိတ်ပညာအတိတ်ပညာခန္ဓာငါခန္ဓာပေစာဒွေတနာပေစာဒွေတနာအတိတ်ပညာအတိတ်ပညာခန္ဓာငါခန္ဓာပေစာဒွေတနာပေစာဒွေတနာအတိတ်ပညာအတိတ်ပညာခန္ဓာငါပေစာဒွေတနာစေတံဥက္ကဒေနာတဲ့အတိတ်မှာဖြစ်ပေါ်ခဲ့တဲ့ခန္ဓာပေါ်မှာလည်းတွေ့တာချင်းမရှိနေတယ်။အတိတ်ပေါ်မှာဖြစ်ခဲ့တဲ့သူ့ရဲ့အကြောင်းအာယုံတွေကိုပြန်ပြောင်းပြီးတော့မှသူ့မှာတဲ့တဏှာတွေဖြစ်နေလို့ဘုရားကတိမပေးလိုက်ဘူးလား။မိမိတို့လည်းအတိတ်အကြောင်းလေးတွေပြီးခဲ့တာလေးကိုသတိပြန်တဲ့အချိန်ကအများရန်တော့အဲ့ဒါတွေကပြီးခဲ့ချုပ်ခဲ့တာဖြစ်တဲ့တွေ့ဘာမှတွေ့ရှာဖို့မရှိတော့ဘူး။တွေ့ခြင်းနဲ့သူ့တို့ကရမှာလား။ပြည့်တဲ့ချုပ်ခဲ့ပြီလေအဲ့ဒါကိုတွားတွယ်နေတဲ့ခန္ဓာတွေကိုတဲ့ပယ်လိုက်ဆမ်းပါဆိုပြီးအတိတ်ကအကြောင်းယုံဉာဏ်တွေရဲ့အပေါ်မှာလွန်ပြီးယုံဉာဏ်ချုပ်ပြောက်ပြက်ရှာလွန်ပြီးယုံဉာဏ်ချုပ်ပြောက်ပြက်ရှာလွန်ပြီးတဲ့ယုံဉာဏ်ဆိုတာကဖြစ်ပြီးပြက်သွားပြီမှန်ကောင်းမှန်ရဲ့လားအဲ့တော့တော်တော်ကြီးများကဓမ္မသဘောလေးပေါ်မှာဉာဏ်ရောက်အောင်လို့ကိုယ့်ရဲ့ခန္ဓာမှာသတိထားလိုက်ပါအရိခန္ဓာကိုယ်ပေါ်မှာတရိထားလိုက်ရင်တရားကိုရှုတဲ့နေရာမှာ
ဝင်လေထွက်လေလေးရဲ့သဘောလေးကိုပင်တိုင်လေးပြထားတော့ဒါကအမြဲရှိလို့နော်အမြဲရှိတဲ့တရားမှုလို့လည်းအမြဲဟောတိုင်းပါနေတာအိမ်တဲ့အနေနဲ့အမြဲတမ်းမရှိဘူးလားရှိလားတော်စင်များတဲ့အိမ်နေတော်မှာအသက်မရှိဘဲအိတ်ထားလားရှိနေတာပဲနော်အဲ့ဒီစုသွေးစုထုတ်ဒီကအလုံးလုံးကြီးလေသုံးနေတာပဲစားနေရင်လေစားနေရင်လေသိလားသတိမထားရင်မသိဘူး။ဒါကြောင့်မို့သတိထားပြီးတော့အာနာပါနဆိုတဲ့နာသီးဝါလေးအမြဲသင်စားကြည့်တဲ့ဒီရုပ်တရားလေးကိုသတိထားပြီးကြည့်ဖို့အတွက်ကတဲ့နှာခေါင်းနာသီးဝါလေးမှာလေးမရှိပါဘူးလား။ကဲပြုစင်များကဟောဒီမှာခန္ဓာရှိတဲ့တရားတွေကပရမတ်ကစိတ်စိတ်တည်းရုပ်။အဲ့ဒီစိတ်စိတ်တည်းရုပ်ဆိုတဲ့ဒီတရားတွေပေါ်မှာဉာဏ်ရောက်အောင်ဆိုပြီးတော့ဒီရုပ်နာကိုအသက်လို့သမုတ်ထားတာ။အသက်ဆိုတာဝိညာဉ်လားမေးရင်မဟုတ်ပါဘူး။နာမည်နဲ့ရုပ်နာမည်နဲ့သလနာမည်နဲ့ဖတ်တာလို့ဖတ်တာလို့မေးရောဝေဒနာလို့မေးရောဒီရုပ်နာကိုအတက်လို့သတ်မှတ်ထားတာဒါမြင့်တော်စင်များကြီးတဲ့တနေ့တနေ့တဲ့မရှိကြဘူးလားအတက်ရှိကြတယ်ဒါမြင့်အတက်ရှိတာလားလေရှိတာလားသာရှိတာလေရှိတာလေမရရင်သိမှာဒါမြင်လေးစုတာပေါ့လေးဆိုတာကဝါရောထက်လေးဆိုတာကအဲ့ဒီလေးမှာတဲ့သိအောင်လို့လေးပဲတဲ့မာတဘောသင်္တဘောလေးတွေကရှိတယ်ပထဝီလည်းပါတယ်နော်အဲ့ဒီလေးကိုပြုံမကွဲသွားအောင်လို့လည်းဖွဲ့စည်းပေးတဲ့အာဘောလည်းပါတယ်ဒီလေးလေးမပုတ်တော့သွားအောင်လို့အပူဓာတ်လေးကိန်းပြီးတော့ပေးနေတယ်ဒီသောလည်းပါတယ်အဲ့ဒီလေးကိုပါပြီဆိုရင်တဲ့အစင်အနံအယသာဩဇာဆိုတဲ့ဒီတရားလေးပါလေပါလေအဝိနည်းဘောကယုံလို့ခေါ်ရဲ့ဒီစစ်ခုတွေခွဲမရတဲ့ယုံဒီယုံတရားတွေပေါ်မှာတော်ချင်များကသတိထားပြီးတော့ရှုရတော့မှာအဲ့လိုရှုတဲ့အခါမှာရှုသွင်းလိုက်တယ်ရှုထုတ်လိုက်တယ်မိမိတို့မလုပ်ရဘူးလားတမီးမိမိတို့ကရှုသွင်းရှုထုတ်လုပ်တဲ့အခါမှာနှကောင်းကြည့်တာလားလေကြည့်တာလားယောဂီတွေမယောနဲ့တော့မေးတာပဲဖြေပါယောဂီတွေတရားရှုပြီးနှာခေါင်းနာသီးဝါလေးမူတည်ပြေးလိုက်တယ်နှာခေါင်းနာသီးကြည့်တာလားလေကြည့်တာလားမပိုင်ဘူးယောဂီတွေမှမပိုင်သေးပါလားဆယ်ရက်ဆက်ထမ်းမှယနေ့ခိုးရက်ရှိပြီနော်ပြန်မေးအောင်မယ်ယောဂီတွေတရားရှိတဲ့နေရာမှာနှာခေါင်းကိုကြည့်စုတာလားလေစုတာလားဘာစုတာသွားရောနှာခေါင်းကိုလည်းကြည့်ပြမလို့လေကိုလည်းကြည့်ပြမလို့လေစုသွင်းနိုင်မှာနှာခေါင်းနာသီးဝါလေးစောင့်ကြည့်ရင်တိုးတဲ့သဘောထိတဲ့သဘောအေးတဲ့သဘောရှူတာလားရှူတာလားလေကြည့်တာကရှူနေတာလေကြည့်တာကရှူတာနဲ့ရှူတာကွဲပြီလားမကွဲသေးဘူးလားမိမိတို့ရှူသွင်းတဲ့ရှူသွင်းတဲ့မှာလေကိုလေကြည့်တာမဟုတ်ပါဘူးအဲ့ဒီလေလေးရှူသွင်းလိုက်လို့တိုးသွားတဲ့သဘောတိုးသွားတဲ့သဘောတိုက်သွားတဲ့သဘောအေးသွားတဲ့သဘောလေးကိုကြည့်တာအဲ့ဒါကလက္ခဏာပဲမိမိတို့ကတဲ့ဝါရောဆိုတဲ့လေကိုတဲ့လိုက်ရှူတာမဟုတ်ဘူးဒီလေကြီးကိုကြည့်တာမဟုတ်ဘူးအဲ့ဒီသဘောလေးကတဲ့တိုးသွားတွန်းသွားတိုက်သွားအေးသွားတဲ့သဘောလေးကပရမယုံဒီပရမယုံလေးကိုရှိတာလေကြီးကြတော့တဲ့မိမိတို့လေချောင်းလေးတွေကိုမျက်လုံးနဲ့လေတဲ့ကြည့်ခွင့်ရှိရင်ကြည့်ရင်မြင်နိုင်သေးတယ်ဟောဒီတွန်းတာတိုက်တာတိုးတာအေးတာကြတော့ပကတိမျက်လုံးမြင်သလားမရှိလို့မမြင်တာလားရှိလျက်နဲ့မမြင်တာဒီဘာအမြင်မို့လို့ညာမြင်ဒါကြောင့်မလို့တရားစုတဲ့နေရာမှာရှူတာနဲ့စုတာကွဲတစီမိမိတို့တစ်ခါတစ်ခါပြောကြတယ်တပည့်တော်တရားစုတာမောတယ်ခင်ဗျာမပြောကြဘူးလားအဲ့ဒါလို့မောတယ်ဆိုတာကအသက်ရှူမြန်ရင်လည်းမောပြီမတိရသိရအောင်လို့လှုပ်ရှူတောက်ရှူအောက်ရှူရင်လည်းမောပြီတက်တောင်တက်တာလေးပဲနော်သွားရင်လာရင်စုတာဘယ်တော့မှမောတော့မမောပါဘူးသူ့ရဲ့သဘောတော်လေးတိုင်းကိုသာတဲ့အလိုက်တည်းလေးရှိနေတယ်
ကိုကြည့်ရမှာကတဲ့နှကောင်းလည်းမဟုတ်လေလည်းမဟုတ်တိုးတာဖြီးတာအေးတာကိုကြည့်ရမှာအဲ့ဒီသဘောကြီးပေါက်ပါသေးနော်ပြန်စုထုတ်ပြန်တော့လေနှကောင်းကြည့်တာမဟုတ်လေကြည့်တာမဟုတ်တိုးတာဖြီးတာနွေးတာကိုကြည့်တာရှင်းပြီလားဒါမြင့်တိုးတဘောဖြီးတဘောတွန်းတဘောတိုက်တဘောနွေးတဘောအေးတဘောမှန်သမျှရုပ်တရားဗာတရားတို့မိမိတို့မှာတဲ့အခုလူတွေအများကြီးအဲ့ဒီလူတွေအများကြီးတဲ့မှာတဲ့ဟိတ်လူကိုခေါ်ပဲဆိုတော့လူတွေအကုန်လုံးပဲအဲ့ဒီကလူတယောက်ဆွဲခေါ်ပဲဆိုတော့လူတွေအကုန်လုံးတွေကဘာလို့ခေါ်မှန်းမသိဘူးဒါကြောင့်မလို့မိမိတို့ကိုတဲ့ချင်းချင်းစားစားလေးနဲ့သူ့ရဲ့လက္ခဏာလေးကိုဖော်ပြရင်တော့အလွယ်တကူရှာလို့မရဘူးလားကဲအမှတ်ပါတဲ့သူမှဲ့ပါတဲ့သူကဲဘာမှမှဲ့ပါတဲ့ပုဂ္ဂိုလ်နောက်ဘူးမှာအမှတ်ပါတဲ့ပုဂ္ဂိုလ်ခေါ်ခဲ့ဆိုတော့လည်းကူခေါ်လို့မရဘူးလားသူ့အမှတ်သားလေးနော်အခုလေးလည်းနှကောင်းလာပြီးလေးမှရုပ်ပရမတ်လေးကိုကြည့်ဆိုတော့ဒူတာလေးကိုဒီဖြီးတာလေးကိုဒေးတာလေးတာကိုတွန်းလာတတ်တာကိုလှုပ်တာရွာတာကိုဒီသဘောပဲအဲ့ဒီသဘောလေးတွေကိုသိနေပြီဆိုရင်ပေါ်တဲ့နေရာမှာပဲခုဖြစ်ခုဖြစ်ဘူးလားအဲ့လိုဆိုရင်ဒီပုဂ္ဂိုလ်ဒီပြစ္ဆေကံပြနေတဲ့ယုံနာဓမ္မလေးပေါ်မှာတဲ့ဟောဒီဉာဏ်လေးကသိနေတဲ့အတွက်အတိတ်ကိုလည်းပဲအာရုံပြုနေလားဟောဒီအနာဂတ်ကိုလည်းပဲအာရုံပြုနေသေးလားသာမန်အတိတ်ကိုအာရုံပြုတဲ့အတွက်အတိတ်ကြောင့်ဖြစ်ပေါ်လာတဲ့ကဏ္ဍလည်းမလာဘူးအနာဂတ်ကိုအာရုံပြုတဲ့အတွက်ကြောင့်လည်းအနာဂတ်ကိုဖြစ်ပေါ်လာတဲ့ကဏ္ဍလည်းမလာဘူးဟောဒီပြစ္ဆေကံမှလည်းပဲတဲ့ဖောက်ပြန်တဲ့တရားလေးတွေပေါ်မှာနှလုံးသားမှန်နေတဲ့သတိဝိရိယပညာလေးကကိုယ်ကံနဲ့ကိုယ့်ရဲ့အတွက်ကြောင့်လို့ခုပေါ်ခုမရှိဉာဏ်လေးကကောင်းစွာသိနေတဲ့အတွက်တဏှာမသိနေဘူးလားကာလာတုံးမှပြတ်နေတာနော်ဒါကြောင့်မလို့အတိတ်ကလည်းပဲတဲ့ဖြစ်ပြီးတော့ပြတ်ခဲ့ပြီအခုပြောခဲ့တဲ့အတန်လေးတွေမရှိတော့ဘူးနော်ဟောပြောခဲ့တဲ့လင်္ကာလေးတွေငါမိသွားတယ်ပြန်ပြီးလိုချင်လိုက်တာရှိသေးလားသူကပြောက်ခဲ့ရှုပ်ခဲ့ပြီးကိုယ်မှကသိသိရဲ့တော့ကဲအတိတ်ကရှုပ်ခဲ့ပြောက်ခဲ့ပြီးနော်ကိုယ်ကမမှတ်မိဘူးဆိုရင်သိသိရဲ့နေတော့ရှင်းမရှင်းရလားအဲ့လိုဆိုရင်ကိုယ်မှာကတဲ့အတိတ်ကိုအာရုံပြုတ်ပြီးတော့လည်းမလဲဘူးလားအနာဂတ်ကိုမရောက်သေးတာကိုအာရုံပြုတ်ပြီးတော့လည်းမလဲဘူးလားစိတ်ဆက်ကမှမရှိနိုင်ဘူးကမလဲဘူးလားဒါကြောင့်မလို့ဘုရားရှင်ကအတိုင်းထိတ်ပေါ်မှာရှိနေတဲ့ဥက္ကသေနာကိုတဲ့စတင်ပြီးဟောလိုက်တာကအတိတ်ရှင်ညာခန္ဓာငါပေစာဝေဒနာဖြစ်ပြီးချုပ်ပြီးတဲ့လုံပြီးတဲ့ယုံနာအပေါ်မှာလေးတဲ့မတွေ့ပါနဲ့ကိုယ်အိမ်ကိုကိုပြန်ပြီးတော့အာရုံလေးပြီးပြီးဟောဆံမရှိသေးရလားစီမရှိသေးရလားထားခဲ့တာဒီမှာသူ့ဉာဏ်နဲ့သူရှိပါမလားဒါကပြီးခဲ့ပြီနော်အဲ့ဒါကိုမိမိကပြန်ပြီးတွေ့နေရင်မရှိတဲ့တုန်းကလက်ခံရလားလူမသိတူကြီးကိုမခံရဘူးလားဒီလိုနဲ့ပဲစိတ်နဲ့ခံရတာလဲပြီလားနောက်လက်ခံအောင်ပါလေလားအခုဘုရားကမှန်နေပြီအတိတ်ကိုလည်းပဲပေါ်တဲ့ခန္ဓာပေါ်မှာတဲ့ပယ်လာတွေ့လာမဲ့တဏှာကိုပယ်လိုက်ပါဘသူ့ကိုဟောနေတာဩဃဒေနာကိုဟောနေတာလွန်ပြီးယုံနံချုပ်ပြောက်ပြစ်တာလွန်ပြီးတဲ့ယုံနံဒီချုပ်ပြီးပြောက်ပြီးဒါကြောင့်မို့မတွေ့နေတော့ရှင်းရလားနောင်ဖြစ်တဲ့ညာခန္ဓာငါပေစာတွေ့တနာနောင်ဖြစ်တဲ့ညာခန္ဓာငါပေစာတွေ့တနာနောင်ချစ်လာတဲ့တရားခန္ဓာပေါ်မှာလေတဲ့တွေ့တဲ့တဏှာကိုပယ်သမ်းပါလေအနာဂတဆိုတာကမဖြစ်လာသေးဘူးဒါကြောင့်မလို့လွန်ပြီးယုံနံချုပ်ပြောက်ပြစ်ရှာအနာဂတဖြစ်ကြမလားဒါမြင်အနာဂတဆိုတာဖြစ်ပြီလားအဲမဖြစ်သေးဘူးမရောက်သေးပါဘူးတဲ့ဒါကြောင့်မလို့လည်းမဖြစ်သေးမရောက်သေးတဲ့အာယုံပြုတ်ပြီးဒီခန္ဓာကိုတွားတွေ့ရင်လည်းပဲကိုယ်မှနင့်လာရမယ်ဒါကြောင့်အနာဂတ်မှာမဖြစ်ပေါ်သေးတဲ့အရာကိုလည်းတွေ့တဲ့ကနာကိုပြန်လိုက်ချမ်းပါဘုရားကသူ့သတိမပေးနိုင်ဘူးလားပြီးခဲ့တဲ့အတိတ်ကိုလည်းပဲလွန်ခဲ့ထုတ်ခဲ့ပြီးဖြစ်လို့မတွေ့နေတော့အနာဂတ်ကလည်းမဖြစ်သေးလို့မတွေ့နေတော့အဲ့တော့ဆက်ပြီးဟောတာကအလေပညာခန္ဓာငါသေစာတွေ့တနာအလေပညာခန္ဓာငါပေစာတွေ့တနာအလေပညာခန္ဓာငါပေစာတွေ့တနာ
အခုပစ္စုပန်မှာဖြစ်ပေါ်နေတဲ့တရားတွေလည်းပဲတဲ့ငါကောင်သူကောင်ပုဂ္ဂိုလ်တ attva မဟုတ်ဘူးတဲ့သင်အခုတဲ့ငါဘုရားဟောနေတဲ့အတန်တော်လေးတွေကိုသင်နာမှာတိုက်တိုင်းတိုက်တိုင်းပါစိတ်ပေါ်ဥပ္ပသီနာကြားတာလားကြားစိတ်ကကြားတာဥပ္ပသီနာဆိုတာသိတာကြားစိတ်လေးကြားနေတဲ့သဘောပြီးပင်ပေါ်လိုက်ပြောက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ဓမ္မအစင်လေးကမပြောက်ဘူးလားအဲ့ဒါလေးကိုမိမိကတဲ့ဟောဒီနန္ဓမပရမလေးပြနေတာကိုစိတ်မှာတတိဝရိယပညာဆိုတဲ့နန်းလေးပဲပြန်ရှုရှင်းရလားအဲ့ဒါလို့ရှင်းလိုက်လေဆိုရင်ပြစ္ဆုတ်ပံပေါ်နေတဲ့ဒီစိတ်လေးကလည်းဖြစ်ပြဲမပြဘူးလားပြတော့ဖြစ်ပြဲလေးပြတာကိုတတိဝရိယပညာလေးကိန်းတဲ့ပုဂ္ဂိုလ်ကြီးဉာဏ်လေးလိုက်တော့ဖြစ်ပြဲနဲ့မဲ့ဖြစ်ပြဲနဲ့မဲ့ကိုက်နေတဲ့အချိန်လေးမှာပြစ္ဆုတ်ပံမာနေတဲ့အစုကံနဲ့ရှင်းညာပြက်နေတဲ့အတွက်တဏှာကိုပယ်ပြီးသားမဖြစ်ဘူးလားပစ္စုပ္ပန်မှာဖြစ်တဲ့တဏှာကိုလည်းပြယ်နိုင်တာကအရှိကယုံနာပေါ်မှာနှလုံးသွင်းမှန်ပါအခုပြောနေတဲ့တရားတွေအမှန်တရားတွေခန္ဓာအကြောင်းကိုမပြောဘူးလားအဲဓမ္မသဘောလေးကိုဉာဏ်ရအောင်ကြည့်ရင်ခုနပြောခဲ့တဲ့အတိုင်းရှူတာနဲ့ရှူတာမှမကွဲရင်တော့ဘယ်ရမလဲရှူရမှာကခန္ဓာသဘောနော်အဲ့ဒီသဘောလေးကိုရှုမယ်ဆိုရင်အော်ပေါ်လာတဲ့ဓမ္မလေးတွေကိုယ်နဲ့စပ်ပြီးဗာတရားပေါ်မှာကိုယ်ရဲ့အိရနာရဲ့ခြင်းနဲ့မပေါ်ဘူးလားအခုအိုက်တယ်ဆိုလေလေးကတက်ရင်အေးလည်းဖြစ်သွားဘူးလားဘသူချုပ်လို့ပေါ်လာတာအိုက်တာချုပ်လို့အိုက်တာချုပ်တော့လေလေးကအေးလည်းပေါ်တော့အေးသွားတယ်နောက်တစ်ခါပြန်ပြီးတစ်ဖက်လည်းရောက်သွားတော့ပြန်အိုက်ပြန်တယ်နောက်တစ်ခါလေလေးပေါ်တော့အေးသွားပြန်နောက်တစ်ခါတစ်ဖက်ရောက်တော့အိုက်သွားတယ်အိုက်လိုက်အေးလိုက်အေးလိုက်အိုက်လိုက်နဲ့အဲ့ဒီအေးတာနဲ့အိုက်တာပြန်ပေါ်လာပေါ်ပါဘူးဗျာအိုက်တာချုပ်ရင်အေးတာပေါ်အေးတာချုပ်ရင်အာဒီအိုက်တာကိုချုပ်မကောင်ကိုကမလာသေးတဲ့အိုက်တာကိုကြည့်ပြီးအိုးငါနဲ့အဲ့လိုက်တာအေးတာလေးကိုလိုချင်လိုက်တာဆိုတော့မရသေးတာကိုတွားတွင်နေတာမှန်ရဲ့လားအပြစ်စုပ်ကမှတိုက်နေတဲ့သဘောလေးကလေးလေးတက်တဲ့ဆိုတဲ့အေးသွားအေးသွားတာကလည်းကိုကချမ်းသာနေချင်လိုက်တာဖြစ်ပြီးတော့ဒုက္ခမပြောင်းလားပြရလားဒါကြောင့်မို့တွေ့ပြန်မရှိတဲ့ညာကိုမတွေ့ပါနဲ့လို့ဖြစ်ပြက်ပြနေတဲ့ယာလေးကိုတတိဝိရိယပညာရှင်နဲ့ဆင်လိုက်မယ်ဆိုရင်အေးတာလေးဖြစ်ချုပ်ပဲအိုက်တာလေးဖြစ်ချုပ်ပဲဖြစ်ပြက်ကပါတစ္စာမြင်သိတဲ့ဉာဏ်ကအဲ့ဒါလို့ဆိုရင်မိမိရဲ့စံတမာတဲ့လွန်ကြီးနိုင်ရုပ်ချုပ်ရောက်ပြက်ချာအနာဂတဖြစ်ကြမလားပြစ္ဆုတ်တန်ရဲ့ရုပ်ရဲ့နာမှာမိမိတို့ရဲ့စံတမာဖြစ်ပေါ်လာတဲ့ပြစ္ဆုတ်ပံရုပ်နာအပေါ်မှာယောဂီများရှုကြခြင်းယောဂီများပွားများခြင်းခါကမိမိတို့ဘာလို့ရမလဲမေးရင်တဲ့အချိန်တိုင်းအချိန်တိုင်းအခါတိုင်းအခါတိုင်းကိုပွားများတော့တယ်အဲ့လိုပွားများတဲ့အခါမှာဘယ်လိုပွားရမလဲအတိတ်ကချုပ်ခဲ့တာကိုလည်းပဲမတွေ့နဲ့အနာဂတ်ကမရောက်တာကိုလည်းပဲမတွေ့နဲ့ပစ္စုပန်မှာကလည်းယုံနာကဖြစ်ပြက်ပြနေတဲ့အတွက်တေပြာမရှိဘူးဒါလေးကိုသိရင်တဲ့မိမိတို့ရဲ့စံတမာဟောဒီကာလ၃ပါးမှာတွေ့တာရဲ့တဏှာပယ်ပြီးသားမဖြစ်ဘူးလားဖြစ်ပါဘူးရှင်ပြက်ကိုရှိနိုင်မှာတော့ဒါကြောင့်ဆိုကာလ၃ပါးကာလ၃ဖြာတွေ့တဏှာပယ်ခွာစွန့်တဲ့ခါကာလ၃ဖြာတွေ့တဏှာပဲခွာစွန့်တဲ့ခါအတိတ်ကလည်းလွန်ပြီးချုပ်ပြီးသွားတဲ့အတွက်ကြောင့်လို့တွေ့ကြအကြောင်းမရှိတွေ့ကြမရှိတော့တဏှာမတည်သွားဘူးလားအနာဂတ်ကလည်းမရောက်လာသေးတဲ့တွေ့တဲ့ဒီခန္ဓာပေါ်မှာတွေ့ကြသိလားတဏှာမတည်သွားဘူးလားအလယ်ဖြစ်တဲ့ယုံနာကလည်းပဲချိန်ချိန်ခါခါပွားများရင်သူ့တဘောကတခြားလားဖြစ်ပြက်လားဘာပတိဝရိယပညာလေးနဲ့စိတ်မှာတန်လာစင်းတဲ့အတွက်ဖြစ်ပြနေမယ်ဖြစ်ပြနေမယ်ကြိုက်နေတဲ့အတွက်အလယ်မှာဖြစ်နေတဲ့ပစ္စုပန်မှာတွေ့မဲ့တဏှာလဲစိတ်မသိဘူး။ဒါမြင်အတိတ်မှာတွေ့မဲ့တဏှာလဲစွန့်ပြီးအနာဂတ်မှာတွေ့မဲ့တဏှာလဲစွန့်နေပစ္စုပန်မှာတွေ့မဲ့တဏှာလဲစွန့်နေကာလသုံးဖြာဖြစ်တဲ့အဲ့ဒီတွေ့တဲ့တဏှာကိုပယ်ထားစွန့်နေအခါကြတော့ကိလေသာဝတ္တိချုပ်မချုပ်ကာမဝတ္တိချုပ်မချုပ်ဝိပါကဝဒုက္ခကမငြိမ်းပါဘူးလားဒါကြောင့်မလို့တဲ့ဘဝ၃ပါးဝိယသ
သုံးပါးကံရောက်မှာသုံးပါးကံရောက်မှာဘဝသုံးပါးဝိယသသုံးပါးကံရောက်မှာအတိတ်ဘဝပစ္စုပန်ဘဝအနာဂတ်ဘဝရဲ့လို့ဒီဘဝသုံးပါးအဲ့ဒီဘဝသုံးပါးလည်နေတာကပစ္စုပန်အခုတော့ဘဝသုံးပါးမှလည်နေတဲ့ဝိယသကြီးမရတော့ဘူးလားရတော့တာဒီတဲ့မိမိတို့ရဲ့စံတန်မှာသင်္ခတတွင်လွတ်စိတ်ဝင်ဒီလင်အေးမြမှာကဲဒီထဲမဆိုင်သွားဘူးလားသင်္ခတဆိုတာယုံနာလွတ်စိတ်ဝင်နေတာကကာလ၃ပါးပေါ်မှာတွေ့တာလက်ကနာကိုပြန်ချနိုင်တဲ့သတိဝိရိယဉာဏ်ပညာလေးအဲ့ဒီဉာဏ်ပညာလေးနဲ့သူ့ကိုဖြစ်ချုပ်ဖြစ်ချုပ်နဲ့ကောက်ကမြင်တဲ့ဒုက္ခသစ္စာပေါ်မှာဉာဏ်ဒီလေးကိုမက္ခသစ္စာနဲ့ပြင်ရောကာလ၃ပါးတွေ့နေတဲ့တဏှာပယ်လိုက်တဲ့အတွက်သမုဒယသစ္စာမလာတော့ဒါကြောင့်မလို့တဲ့ခိလေသာဝကာမဝမလာတော့ဝိပါကဝဒုက္ခလည်းသိမသွားဘူးလားအဲ့ဒါအေးချမ်းတဲ့နိဗ္ဗာန်အဲ့ဒါလေးဟောလိုက်တဲ့အခါမှာအဲ့ဒီတိုင်ထိတ်မှာပဲတဲ့တရားသူသိသွားပြီဒါမြင်ဖရာရှင်ကိုတော်မြတ်ကြီးပွင့်ချွန်လို့ပြည့်စုံများသွားတာကသဘင်တဲ့တရရဲ့အကုသူဟာတေချာပေါက်အပင်ငရဲ့နော်ဘာသာငရဲ့ကိုသူအကျဉ်းချင်းကြောက်ဖို့အတွက်ကိုတဲ့ချော်ပြေခဲ့တဲ့ရက်တွေကမနေတော့ဘူးအခုတရရဲ့အဖြစ်တောင်မှသိပြီဆိုရင်ရညာစွာရဲ့အဖြစ်ပုံမကြည့်လားကြည့်လားအဲ့ဒါလေးကိုကြည်စမ်းနဲ့အခုတရကနေတဲ့ချိန်မှာဘုရားကသွားပြီးတရားဟောလိုက်တာတိုင်ထိတ်မှာပဲခဏနဲ့ရမသွားဘူးလားဟောဘုရားရှင်ရဲ့ကျေးဇူးကြီးမကြီးအခုလည်းကျေးဇူးရှင်မဟုတ်ဘူးဆရာတော်ဘုရားကြီးကနေပြီးတော့ဒီတရားတွေကိုအမှုမှုနားနဲ့လွှဲအောင်လို့တေချာကြလားဆိုတဲ့ပိဿတော်ကသဝန်ကြီးကိုပုံပေါ်ပြီးတော့ကျေးဇူးပြုခဲ့တဲ့အတွက်သူတို့ငါအားလုံးလည်းပဲသဘောချင်းအောင်မနာခဲ့ရဘူးလားအဲ့ဒီသဘောတွေကိုသိပြီးတော့တခြားဆက်ရမလားခန္ဓာဆက်ရမလားအဲခန္ဓာဆိုင်တော့သဘောကပြတဲ့အခါယုံနေနံပါပြီအဲ့ဒီယုံနံပြတဲ့များဒီတဲ့တခြားလားဖြစ်ပြက်လားဖြစ်ပြက်ကဘာတစ္ဆာမြင်သိတဲ့ဉာဏ်ကဒါကြောင့်ဖြစ်ပြက်ကိုကောင်းစွာမြင်နေတဲ့အခါမှာသင်္ခါရရဲ့သဘောကိုမြင်သွားပြီအဲ့ဒီမှာတဲ့ကိလေသာတွေကိုတဲ့ပယ်ထားနိုင်တဲ့အတွက်ကြောင့်မို့လို့ဉာဏ်လေးကတဲ့လွတ်စိတ်ဝင်မနေဘူးလားအဲ့လွတ်စိတ်ဝင်နေတဲ့ဉာဏ်ဒီမေတ္တာတစ္ဆာပဲအဲ့ဒီဘာတွေလုပ်နေလဲမေးတော့ခိလေသာတွေမဝင်လားဒါကြောင့်ခိလေသာပြင်မသိသိတာကဘာတစ္ဆာအဲ့တော့ဝိတ္တုံမလွတ်မသွားဘူးလားလွတ်သွားတာကတခြားလားနိဗ္ဗာန်လားနိဗ္ဗာန်ကဘာတစ္ဆာကဲတစ္ဆာလေးပါကမဆိုင်ဘူးလားဒီတစ္ဆာလေးပါဆိုင်အောင်ကြိုးစားနိုင်ကြတယ်တော်တော်ကောင်းနေဖြစ်ကြပါစေလို့တိုက်တွန်းရင်းမယ်တရားပွဲကိုဆုံးသတ်ပါမယ်ဝါရိယပစ္စယဟောလူဇနောပုံညမင်္ဂလံပဉ္စဘာဂံသူလပန္တုပမောဒန္တုတရေဝကာနာမညတတိပါရမီကျိုးစံကုန်တို့သည်ဣရန်ပဉ္စမင်္ဂလံဘုရားဝါကျတရားသည်သနမြဩဝါကိုနာဂမတပြံဩကြား၍ပဉ္စချင်းပြံပမန်ကျို့ကိုအာရယသည်ကုသိုလ်ပဉ္စမင်္ဂလာသည်ဗောရိယံသစ္စာလေးင်ခိုင်တစဉ်ကိုကျေကျေစကုတကုယံဗောရိညာယိသစ္စယောဥပနိတယမိယ၍မုတ်ချရကြောင်းကောင်းမြတ်သောထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣရန်ပုံညပါကင်းစာဘုရားဝါကျတရားဒီတဏမြတ်ဩဝါကိုနာဂမတပြံဟောကြား၍ပဉ္စချင်းကြံပမန်ကျို့ကိုအာရုယသိကုသိုလ်ပုံညမင်္ဂလာဤပုဗ္ဗာကမေတ္တာရကိုလီသာဒီဝကကဗမဏိတမယဝိနည်းမသရဏမဏ္ဍရောတိသုလပန္တုဆွလန်းခြင်းမြေဝါကမုံစီတုတကတ္တဗီတိငွေစိတ်မထုံလျေဣဋ္ဌယုံတိသုလမုသိနုကဗိုင်းနေကြပါံတည်းသုလတ္တကိုစီကိုစီလုံကြီးလာအလုံးမြတ်တော်ကုန်ပြီသမောတန္တုကိုစိတ်နှပြလိုရစ္ဆာနဲ့ပြေကာကျွင်မွေးနေကြပါံတည်းဘာသမောတန္တုလူပြေရမကနတ်ဒီမှာဆက်သွဲလျေအထက်နေပြမှာရှင်းလုံးဖြတ်တဲ့င်းကပါတော်သတ္တဝံလင်းလင်းတောက်ပြင်းနေဝန်းဝန်းတနာစုခါကပြုလျေသာဓုတံအောင်နမိတ်ချင်းအောင်ပိတ်သိသွန်နိုင်ကြပါစေကုန်တည်း